ဘဝမှာသူများထက်တာချင်းသုံးချက်ပဲကျွန်တော်တို့လုပ်လို့ရတယ်။နံပါတ်1အချက်သူများထက်ထူးခြားအောင်လုပ်ပါအလွန်အရေးကြီးတယ်။ဒါ very easy ဟာဟာကျွန်တော်တို့ကသူများထက်ထူးခြားအောင်မလုပ်တတ်ဘူး။မွေးကလေးကတန်မှန်မဲမွေးတာ။ဟုတ်ပြီ။သူများထက်ထူးခြားအောင်မလုပ်နိုင်နံပါတ်2သူများလုတာကိုပဲသူများထက်ထူးခြားအောင်မလုပ်နိုင်ဘူးဆိုရင်သူများလုတာကိုပဲလိုက်လုပ်မယ်ဆိုရင်အရေးသွေးပိုကောင်းအောင်လုပ်ပါ။မမွေးငါရောင်းတယ်မွေးငါကိုစမ်းသစ်မတီးထွင်တာဟုတ်တယ်ဒါပေမဲ့မွေးငါကိုသူများထက်အရသာကောင်းအောင်ချက်နိုင်လို့အောင်မြင်နေတဲ့သူတွေအများကြီးပဲအဲ့တော့သူများလုတာကိုပဲလိုက်လုပ်မယ်လို့ပြောတယ်ဆိုသူများထက်အရေးသွေးကောင်းအောင်လုပ်ပါမဟုတ်ဘူးကျွန်တော်တို့ကစမ်းသစ်လည်းမတီးထွင်နိုင်ဘူးသူများလုတာကိုလည်းအရေးသွေးပိုကောင်းအောင်မလုပ်နိုင်ဘူးသူများလုတာကိုလည်းလိုက်လုပ်မယ်အရေးသွေးလည်းအတူတူပဲလုပ်မယ်လို့ပြောရင်တော့နောက်ဆုံးတစ်ချက်ပဲကျန်တော့တယ် cost တတ်တောင်လုပ်ပါတတ်တောင်တင်လုပ်ပါအဲ့တော့ဒီမွေးငါးကိုဒီအရသာအတိုင်းပဲသူများ900ရောင်းတဲ့အချိန်မှာ300နဲ့ရောင်းနိုင်ရင် तू ပွဲ100ရောင်းရင်တင်ပွဲ400ရောင်းပါလိမ့်မယ်အဲ့တော့နောက်ဆုံးအရေးကြီးဆုံးမဟာပြူလေးကျွန်တော်ပြောခဲ့ပါတယ်သူများထက်တောင်းစူးစားပါစူးစားပါမရနိုင်တော့ဘူးလားသူများလှုပ်တာကိုပဲလိုက်လို့မယ်ဆိုရင်အရေးသွေးကောင်းအောင်လုပ်ပါမရတော့ဘူးသူများလှုပ်လာလှုပ်တာကိုပဲအရေးသွေးတူအောင်လုပ်မယ်လို့ပြောရင်တော့တတ်တောင်းလုပ်ပါလို့မြစ်တာလက်ဆောင်ပေးလို့ပါတယ်